1950နှစ်ခုနှစ်မှာမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ် BAF ကတိုင်းဒေသကြီးနဲ့ပြည်နယ်ဘောလုံးပြိုင်ပွဲကိုစတင်ကျင်းပခဲ့ပါတယ်။နှစ်စဉ်ကျင်းပတဲ့ဒီပြိုင်ပွဲဟာနိုင်ငံတော်ဝန်ကထူးချွန်တဲ့ဘောလုံးသမားတွေကိုရှာဖွေဖော်ထုတ်ပေးတဲ့အဓိကနေရာတစ်ခုဖြစ်လာခဲ့ပါတယ်။ဒီလိုအခြေခံအဆင့်ကနေကစားသမားတွေကိုဖော်ထုတ်ပြိုးထောင်တာကအချိန်တစ်ခုအထိတော့လုံလောက်ခဲ့ပါတယ်။အထူးသဖြင့်1960ပြည့်နှစ်များနဲ့1980ပြည့်နှစ်အစောပိုင်းကာလတွေမှာမြန်မာနိုင်ငံဟာအာရှရဲ့ထိပ်တန်းဘောလုံးနိုင်ငံတွေကတနိုင်ငံဖြစ်ခဲ့ပါတယ်။မြန်မာအသင်းဟာ Asian Games ချန်ပီယံဆုကို1966နဲ့1980ခုနှစ်တွေမှာ2ကြိမ်ရရှိခဲ့ပါတယ်။ဒါအပြင် Southeast Asian Games ကိုလည်း5ကြိမ်အနိုင်ရခဲ့ပြီး1968 Asian Cup မှာလည်းဒုတိယနေရာရရှိခဲ့ပါတယ်။1960ကနေ1980အထိ10နှစ်တာကာလအတွင်းမြန်မာ19ဝ20အသင်းဟာ Asian Cup ပြိုင်ပွဲရဲ့ဗိုလ်လုပွဲကို9ကြိမ်တိုင်နဲ့တက်ရောက်ခဲ့ပြီးချန်ပီယံဆုကို9ကြိမ်ထိရယူနိုင်ခဲ့ပါတယ်။ဒါကြောင့်အဲ့ဒီခေတ်ကမြန်မာလူငယ်ဘောလုံးအသင်းဟာအာရှမှာအလွန်အင်အားကြီးခဲ့တာကိုတွေ့ရပါတယ်။နောက်ပိုင်းမှာတော့2009ခုနှစ်မေလ16ရက်နေ့မှာမြန်မာဘောလုံးအဖွဲ့ချုပ် MAF က Professional ဘောလုံးလိဖြစ်တဲ့ Myanmar National League မလုံးကိုစတင်ဖွင့်လှစ်ခဲ့ပါတယ်။အစပိုင်းမှာနိုင်ငံတော်ဝန်ကဒေသအသီးသီးကိုကိုစားပြုတဲ့ Professional Clash အသင်းပါဝင်ခဲ့ပါတယ်။2014ရာသီကစပြီးမွန်မှာတန်းဆင်းစနစ်ကိုထည့်သွင်းခဲ့ပြီးမွန်တနဲ့မုံနှစ်ဆိုပြီးအဆင့်ခွဲကပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်။1996ခုနှစ်မတိုင်ခင်ကတော့မြန်မာဘောလုံးလိစနစ်မှာ First Division, Second Division နဲ့ Third Division ဆိုပြီးအဆင့်ရှိခဲ့ပါတယ်။အဲ့ဒီအချိန်ကကလပ်အသင်းများစုဟာရန်ကုန်တိုင်းဒေသကြီးအတွင်းမှာအခြေစိုက်ခဲ့ကြပြီးအများစုကလည်းအစိုးရဝန်ကြီးဌာနတွေနဲ့ဆက်နွယ်တဲ့အသင်းတွေဖြစ်ပါတယ်။အဲ့ဒီခေတ်ရဲ့အောင်မြင်ဆုံးအသင်းကတော့ Finance and Revenue အသင်းဖြစ်ပြီး First Division နဲ့ Myanmar Premier League တမိုင်းတစ်လျှောက်ချန်ပီယံဆု13ကြိမ်နဲ့က9ကြိမ်ထိရယူနိုင်ခဲ့ပါတယ်။အမျိုးသမီးဘောလုံးဘက်မှာတော့ Myanmar Women's Football League ကို2016ခုနှစ်မှာအသင်း9သင်းနဲ့စတင်ဖွဲ့စည်းခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာအမျိုးသမီးဘောလုံးပွဲတွေကိုတော့ဒီထက်စောပြီး1926ခုနှစ်စက်တင်ဘာလမှာအလူငွေရှာဖွေရေးအတွက်စတင်ကျင်းပခဲ့တာကိုလည်းမှတ်တမ်းတွေမှာတွေ့ရပါတယ်။နောက်ဆုံးအနေနဲ့2011ခုနှစ်မှာ MAF က Futsal League ကိုလည်းစတင်ဖွင့်လှစ်ခဲ့ပြီး Futsal ကလပ်အသင်း10သင်းပါဝင်ရှင်ပြိုင်ခဲ့ပါတယ်။အချင်းချုပ်ဆိုရရင်မြန်မာဘောလုံးဟာ1960နဲ့1980ဝန်းကျင်မှာအာရှရဲ့ထိပ်တန်းအဆင့်ထိအောင်မြင်ခဲ့ပြီးနောက်ပိုင်းမှာတော့ Professional League အမျိုးသမီး League နဲ့ Futsal League တွေကိုတဖြည်းဖြည်းဖွံ့ဖြိုးတိုးတက်အောင်တည်ဆောက်လာခဲ့တာဖြစ်ပါတယ်။